အိမ်မှာပိတ်မိနေတာနှစ်ရက်ရှိပြီချောင်းဆိုးပြီးခေါင်းကိုက်နေလို့ဆိုပြီးဆေးရုံပေးမလားဒီနေ့တော့နေလို့သက်သာလာလို့လှုပ်ချင်တာလေးရှောက်လို့ဒီရက်ပိုင်းနေမနက်နိုးရာနဲ့5မိနစ်ကနေ10မိနစ်လောက်တရားထိုင်ပြတယ်တရားထိုင်လို့ညင်နေတဲ့စိတ်ကိုကော်ဖီတောက်ပြီးတော့ပြန်လှုပ်စီလှုပ်စီဖြစ်အောင်လုပ်တယ်အဖေစကားနားထောင်ပြီးတော့မှားထားတဲ့ပစ္စည်းလေးတွေကတခုတော့ရောက်လာပြီပစ္စည်းလေးကဘာလဲဆိုတော့ Samsung ရဲ့မကြာသေးခင်မှာထွက်တယ်Galaxy Pad Life ပါเนี่ยน้าได้တော့မစိုးกွက်တီပဲဝင်ပါတယ်အားကစားလို့ရင်ပြုတ်ချမပြုတ်ချသိအောင်လို့ Bad Piece လုပ်ပြီးတော့ပြုတ်ချမလားစမ်းကြည့်လိုက်ဟူး Baby အခေါက်လုံးလောက်လုံးတော့မပြုတ်တော့ဘူးဆိုတော့မစိုးလို့ပြောရမှာပေါ့လူကတော့အသက်ထွက်တော့မယ်ကင်မရာမောင်းချင်းနေအခါ30မကောက်အခါ50လောက်လို့လဲဖုံးဆုံးမယ်မိုးစိမ့်မယ်ကောင်းရှော်မယ်ပေါ်တိုက်မယ်ဆန်စင်းနေအမေချက်ဖို့စောင့်နေတော့ portfolio ဖြည့်ပါတယ်ဟိုစေးရုံမှာလုပ်ခဲ့သမျှအရာအားလုံး portfolio မှာရေးရတယ်ကိုစေးရုံမှာဘာကြီးပဲလုပ်ခဲ့လို့ခဲ့ဒီ portfolio ထဲမှာတက်တည်မရှိလို့ရှိရင်ကိုမလုပ်ခဲ့တာပဲမနေ့ကပိုးတဲ့တဒုံသေးသောချက်သားရယ်ဘာမှမလုပ်ထားတဲ့အရွယ်အစိမ့်ကြီးရယ်နဲ့စားပါမယ် page ကိုပို့ထားသမျှ message တွေက7ပုံ2ပုံလောက်ကိုစားပြီးတော့ပြန်ပြစ်တယ်ခုအတန်းကတော့ဒီဘက်က GoPro audio ဒါနဲ့ဆိုင်အောင် Galaxy Bud Life နဲ့ဘလိုနေလဲပေါ့ဒါကတော့ Galaxy Bud Life နဲ့ audio ပါ audio စမ်းတာသဘောကျလို့ကျွန်တော်ညိုလှမ်းပြီးတော့တရဦးတင်လိုက်အောင်မယ်သူကဒါမျိုးပစ္စည်းအစ်စ်ဆိုရန်သဘောကျခဏနေဘလုံးပွဲလာတော့မယ်ဘလုံးပွဲမတိုင်ခင်မိကုန်းဟောင်းလေးနည်းနည်းဖြေမယ်ခြေခဲတရားထဲမှာတော့ဒီအသားပြားနည်းနည်းနဲ့ပဲပြီးပဲကျန်တယ်ဈေးလဲထွက်လို့မရတော့အဲ့ဒါကိုမနေ့ကကျန်တဲ့သမင်းနဲ့ပဲကြောစားလိုက်တော့သမင်းကအယမ်းမိမာလို့ဆိုမှဆရာကြီးကတော့ကဲတောင်းငန်းနေကြတယ်ဒုက္ခကဲဘောလုံးဘွဲတော့နိုင်တော့ဒီညတော့စိတ်အေးလေအိတ်လို့ရတယ်မအိတ်ခင်ဂျေးမီရဲ့ဒီစာအုပ်ပပလေး documentary ဆိုဝင်ထားတာပါလုံးကခုဒီမပါသေးဘူးဒါလေးဖောင် documentary ဆိုကနိုင်ဘွဲလောက်နဲ့ပြီးပါတော့ခု Netflix မှာအသစ်ထွက်တယ် Ratchet ဆိုတာအခုမှ episode 1မှရှိသေးတယ်သူက psychological thriller ဖြစ်လိမ့်မယ်အဲ့ဒါလေးကြည့်ပြီးတော့အိတ်တော့မယ်အားလုံးပဲနောက်ပတ်ကြရင်တွေ့ပါမယ်တတ်တာ